อ่าละงั้นไม่ล่ะวะทีนี้บาเจนเราก็โนบราเนาะเอ่อชินองซาบาเสร็จไปแล้วดิปะคงเนี่ยนี่ตะจองนี่ไวท์ตาเลยปะตันนี่ก็ปะไปมาဖြစ်တယ်အဲ့တော့ဒီမှာတောက်ထိုးရမယ့်နေရာတွေကိုပြပြီးမယ်เนาะဒီမှာဆိုလို့ရှိရင်ထိုင်းစနစ်မီတာအခြေခံပတ်တန်ပခုံးတောက်ပါတယ်เนาะပခုံးတောက်ကိုကျွန်တော်တို့ထပ်မယ်เนาะရုပ်ဆောင်ထပ်ပြီးမယ်နောက်ပြီးကြလို့ရှိရင်အခုချုပ်မှာโนบราဖြစ်တဲ့အတွက်ကြောင့်မို့လို့เน
ိုင်းကိုအမှတ်တမှတ်မှတ်မယ်မှတ်ပြီးတော့အဲ့ဒီမြင်းနဲ့နော်လေပင်ကိုတောက်တစ်ချောင်းထိုးပေးမယ်နော်နောက်ပြီးကြလို့ရှိရင်ဂျိုင်းမြင်းတစ်ချက်ထိုးမယ်ဂျိုင်းမြင်းနဲ့နော်ဒီနိုးထိတ်မြင်းနဲ့ကိုဆက်ထားမယ်နော်ပြီးလို့ရှိရင်ဒီရင်းချက်မြင်းကိုဆက်ဆွဲပေးမယ်နော်ဆက်ဆွဲပြီးလို့ရှိရင်ဒီပြမတ်ကိုနော် 1.5 ဒါမှမဟုတ်လို့ရှိရင်2လောက်ဝင်မယ်2လောက်ထွက်လိုက်မယ်နော်ဒီကနေဒီကို 1.5 ဒါမှမဟုတ်ရင်2ပေါ့နော်ကြိုက်ကိုကြိုက်တယ်ထွက်လို့ရတယ်ပြီးလို့ရှိရင်မြင်းတစ်ချောင်းဆက်ဆွဲလိုက်မယ်ပြီးရင်ဒီတောက်တွေကိုထပ်ပေးမယ်နော်တကယ်လို့ကိုကခလဲကောင်းမှာစက်ကြောင်းထည့်မယ်ဆိုလို့ရှိရင်ဒီဘက်ကို 0.5 စီနော်ဒီမြင်းကနေပဲစားပေးတကယ်လို့ကိုကစက်ကြောင်းမထည့်ဘူးဆိုလို့ရှိရင်တော့စားစရာမလိုဘူးနော်ဘို့အဲ့ဒါဆိုလို့ရှိရင်ဒီဥစ္စာကိုအကောတိတ်ကက်ပြရမယ်နော ပြီနော်အဲ့လိုမျိုးထပ်လိုက်ပြီးပြီးလို့ရှိရင်ဒီမှာဂျိုင်းကလွဲသွားတဲ့ကြောင့်ဂျိုင်းတစ်ကလေးတပြေလေးပြန်ဆွဲပေးရမယ်နော်ပြီးရင်ကိုယ့်အကြံဂျိုင်းပြန်ညှိပေးရမယ်အဲ့တော့လို့ရှိရင်လေဝင်းပေါက်ကဘယ်လိုဖော်မလဲဆိုလို့ရှိရင်ဘိုးဒီမှာမူရင်းလိုက်တဲ့လေဝင်းရဲ့ဘေးကို1စင်တီလောက်ပဲထွက်မယ်နော်1စင်တီလောက်ပဲထွက်ထားမယ်ထွက်ထားပြီးတော့အဲ့ဒီနေရာနေပြီးတော့မှ white white ကလေးနော်လမ်းပြီး white ပြင်မယ်ဘယ်ထိ white မအောင်ဆိုလို့ရှိရင်ဒီရင်းချက်မြင်းလောက်ကိုလမ်းပြီးတော့မှ white ပြင်မယ်နော်ပြင်တယ်လေးနဲ့လိုလေး white ပြင်မယ်နောက်ပြီးချက်လို့ရှိရင်နော်ဒီမှာဖောက်ကွက်ထည့်ဖို့တည်းရှိမှာကာကြီးကွေးလေးကဒီရင်ကျဲမြင်းရည်ကိုအောက်ကိုနော်3 4ကြိုက်တလောက်ဆင်းလို့ရတယ်နော်ကိုဆင်းရင်ဝေရရင်ဝေရတလောက်အဲ့လိုမျိုးဆင်းပြီးတော့မှဒီလိုမျိုးလေးနော်ရင်ကျဲမြင်းရည်ပြောအခုဒီနားလေးကနေပဲနော်ဒီနားလေးကနေပဲပြပြလေးထပ်ပြီးတော့မှနော် white ပြင်မယ်ဒီလိုမျိုးလေးနော်ဒီလိုမျိုးလေး white ပြင်မယ်အဲ့တော့ဒီကောင်ကပိုးဒီချမ်းနော်ပြီးလို့ရှိရင်ဒီအောက်ကလည်းပိုးပဲဒီမှာဆိုလို့ရှိရင်နော် F1 ဒီဘက်မှာ F2 နောက်ပြီးလို့ရှိရင်ဒီကောင်ကကြတော့ခလေကောင်ကချက်နောင်စာချက်နောင်စာဖြစ်တဲ့အတွက်ကြောင့်မို့ဒီမှာလေဗင်းဘုတ်ကကျင်းနေတယ်နော်ကျင်းနေတဲ့ဖြစ်တဲ့ကြောင့်မို့ကိုယ်တွေဒီမှာဆိုလို့ရှိရင်နော်လေဗင်းကိုအောက်ကိုချတဲ့အခါကျလို့ရှိရင်ဘယ်လောက်ချမလဲဆိုလို့ရှိရင်8စင်တီမီတာဒါမှမဟုတ်ရှိရင်9စင်တီမီတာပေါ့နော်ဒါမှမဟုတ်10စင်တီမီတာကိုယ်ကြိုက်တဲ့လောက်အောက်ကိုချပြပေါ့နော်လေဗင်းကကျင်းနေတာဖြစ်တဲ့အတွက်ကြောင့်မို့နော်အဲ့လိုမျိုးလေးဆင်းပြမှာလေဗင်းကိုအဝက်ကလေးဝိုက်ပေးမယ်နော်ဒီမှာလေဗင်းကခုဒီမှာကျင်းနေဆိုပေမဲ့ဒါကိုပိတ်ဆက်ပုံမှာညက်တဲ့ခါကြလို့ရှိရင်တွက်နေသူနော်လေရင်းကအစင်ပြေသွားလိမ့်မယ်ဘာလို့ဆိုတော့ချက်နှောင်စာကိုယူရဲခါကြလို့ရှိရင်ဒီမှာဒီလိုမျိုးကိုလိုက်သားကိုယူပေးရမယ်နော်ဒီလိုမျိုးဆွဲနေတဲ့အသားကိုဒီနေရာမှာခောက်ချောင်းနဲ့ညက်ပေးရမယ်နော်အဲဒါကြောင့်ရှိရင်လေရင်းကတွက်နေသူအစင်ပြေသွားလိမ့်မယ်နော်အဲ့ဒီမှာပိုကလက်ဖောင်းထည့်မယ်ဆိုလို့ရှိရင်ဒီတွင်းထဲကို1 cm 40လောက်ဝင်လိုက်နော်ပခုံးလေးစားပေးမယ်ဆိုလို့ရှိရင်ရှားပြီနော်ဟောနောက်ချမ်းကတော့ဘာမှပြောင်းလဲမရှိဘူးဒီမှာကိုဒီမှာရှင်းတယ်ပခုံးကြီးကိုဒီနှိမ့်လိုက်မယ်နော်ဒီမှာလည်းဟောပခုံးလက်ပြောက်ပါ sorry လက်ဖောင်းတက်မှာဆိုရင်เนาะဒီမှာဆိုရင်1 cm စားထုတ်လိုက်မယ်เนาะစားထုတ်ပြီးလို့ရှိရင်ဒီမှာပခုံးချင်းပြန်ညှိမယ်ညှိပြီးတော့ဒီမှာလေရင်းအကျဲတိုင်းမှာနောက်ကိုလည်းဖောက်ပေးမယ်เนาะတလက်မလောက်ဖောက်မယ်เนาะနောက်ကိုလည်း 2.5 cm လောက်ဆင်းဖောက်မယ်နောက်ချမ်းတော့ဒီတိုင်းပဲလုံးမပြောင်းလဲဘူးเนาะဖိတ်စကြည့်ပဲချုပ်အောင်ဒီရှေ့ဆန်းကကြတော့ဟိုလေနှစ်ထပ်စီညှက်မယ်เนาะဒီရင်ကျန်မြင်းကနေပြီးတော့မှာဒီလိုမျိုးဖြတ်ချလိုက်မယ်เนาะလို့ရှိရင်ဒီမှာတက်တဲ့ပဲဒီမျိုးဖြတ်မယ်ဘူးချက်လို့ရှိရင်ဒီနေဥစ္စာကိုလည်းဘိုးရေเนาะလို့ဒီနေရာမှာနှစ်ခုကြီးဟောခင်ဒီမှာဆိုရှင်ဒီဟာနဲ့ဒီဟာနဲ့ကြားတဲ့ကို1 cm လောက်နဲ့နှစ်လောက်ချရင်ချရတယ်เนาะစာချုပ်တဲ့အခါကြလို့ရှိရင်အရန်ကြီးကတ်မနေအောင်လို့ပြီးရင်ဒီလိုမျိုးလေးညှက်ထုတ်လိုက်မယ်เนาะအဲ့ဆိုဒီမှာရပြီ
ဒီကောင်ကဇာနဲ့ဒီကောင်ကိုဇာကိုခေါကြောင်းနဲ့ဒီလိုမျိုးတထက်တဲ့ညက်ပြီးတော့မှာလက်ပြင်းကကြီးကြိုက်ထားလဲရရဲတောင်းဟုတ်လို့ရှိရင်ကိုကခိုင်းနေလို့ရှိရင်တရားကိုခေါကြောင်းနဲ့တထက်တဲ့ပဲညက်မယ်ပြီးလို့ရှိရင်ဇာနဲ့ပြန်ပြီးတော့မှာဒီနားမှာနော်ကိုယ်လေလုံကုတ်ငုံမျိုးလေးအပြားကုတ်ကုတ်ပြီးတော့မှာတကြောင်းနေထားလို့ရှိရင်လဲရရဲနော်ကိုဆင်းပြီးလို့တုံးပြီးလို့ရရဲအဲ့ပြီး
ni di lo mio ngong chok ma no alle ngong bari ba ngong chok bi so lo ma di usa ne di ao ka ji bu dao de wo chok tha bi da usa ne di lo mio la bi lo twae pe ya me no a so lo shin ni ja bi no a long me a sin bi ja ba si ya